시부한나부하고 평안 에디 맞다다 시부한나부하고 정칸비 맞다다 피마수이로 시부한나부하고 표어라 과로 에러 시부한나부하고 막한 유용내로래베 대야루 묘루 피바마라 얼른으로 두가 아미에메 피대 과로 에 시부한나부하로 막한 유우 ဘာမှလည်းမကျင့်ဘူးလို့ဆိုရင်လည်းဘာရမှာတော့ဘွာလို့တကယ်တိုင်းကတော့လို့ငါတို့ရလာတယ်ဆိုတာလို့ရှင်းဘွားနောက်ဘွားကိုဖြုတ်ပြလိုက်တာနေရလာတယ်ဆိုတာမတို့ကတရားကျင့်နေတာဘွာလို့ဘာလို့ဆိုတော့ဒီလာတွေကိုမတို့ကကျင့်နေတယ်သူဘွာလို့အရင်တော့ကတော့ရှင်းဘွားနောက်ဘွားနဲ့ကျင့်မှာပေါ့ဘွာလို့အဲရှင်းဘွားနောက်ဘွားဖြုတ်ပြလိုက်တဲ့အခါကျတဲ့အခါကျတော့ ကျင့်တာရှင်းဘုရားနောက်ဘုရားမပါဘဲနဲ့ကျင့်တာဖြစ်သွားပြီဆိုတဲ့အခါကျတော့ကိုယ်ပိုင်တရားဖြစ်သွားတာပေါ့လို့အရင်တော့ရှင်းဘုရားနောက်ဘုရားနဲ့တရားကျင့်တော့လို့ရှင်းဘုရားနောက်ဘုရားနဲ့တရားကျင့်တယ်အဲ့ဒီကျင့်တဲ့တရားကကိုကျင့်တာမဟုတ်ဘူးဟာလို့ကိုကျင့်တာမဟုတ်ဘဲနဲ့ရှင်းဘုရားနောက်ဘုရားကကြောက်ရွံ့ခြင်းနဲ့ကျင့်နေတာလို့တော့မဟုတ်မမောခြင်းနဲ့ကျင့်နေတာဆိုတော့ ရှင်ဘုရားနောက်ဘုရားနဲ့ကြောက်ရွံ့အောင်မမောဘူးသူတင်တာတော့ဆိုတော့ဘာသာတရားအတင်လားဘာသာတရားအတင်တာဖြစ်တဲ့အတွက်ကိုတိတာလားဆိုကိုတိတာပေါ့ကိုတိနဲ့တရားကိုကျင့်တာမဟုတ်ပဲဘာသာတရားအကျင့်ခိုင်းလို့တရားကျင့်ရတာဖြစ်နေတယ်အဲ့လို့ဆိုတော့အဲ့ဒီကိုကျင့်တဲ့အကျင့်တိလားဖြစ်တဲ့ဟာက ကိုကျင့်တီလာမဟုတ်ဘူးလို့ဘာပြောမစင်းတော့လူကြီးကနေပြီးတော့ကလေးကိုဒါမလုံနဲ့လုံရင်တော့မင်းရိုက်မယ်ဒါမလုံနဲ့လုံရင်တော့မင်းသာစုပေးမှာမပေးဘူးစားရှိပြဲချိတ်ချောက်ထားတာရှိတယ်ဟုတ်လားအဲ့လိုမျိုးလို့ဆိုတော့လူကြီးကအလုတ်ခိုင်းလို့လုံရတာမျိုးဆိုတာမျိုးလို့ပဲသူများခိုင်းလို့လုံရတာဖြစ်နေတယ်လို့ ရှင်းဘုရားနောက်ဘုရားနဲ့တရားကျင့်တာလို့ကိုယ့်ရှင်းဘုရားနောက်ဘုရားနဲ့တရားကျင့်တာမဟုတ်ဘဲနဲ့ကိုယ့်ဟာကိုကျင့်တာကြတာကိုကျင့်တာအဲ့တရားကိုတရားဖြစ်သွားတာတီလာပါပဲတရားဆိုတာအဲ့တီလာကိုကျင့်တာကိုယ်ကျင့်တာလို့ဘာသာတရားအကျင့်ခိုင်းလို့ကျင့်တာမဟုတ်ဘူးကိုယ့်ကျင့်တာနဲ့သူများကျင့်ခိုင်းလို့ကျင့်တာနဲ့ဘာထူးလဲဆိုတာကြတော့ကိုယ့်ဘာသာကိုယ်သိလိုက်စမ်းပါလို့ သူများခိုင်းလို့လုံးရတာကကိုလုံးတာပေါ့ကိုကကိုလုံးတာကိုလုံးတာလို့သူများခိုင်းလို့လုံးတာလုံးလို့ရှိရင်အဲ့ဒီအလုတ်ကနေပြီးတော့အတိမထွက်ဘူးကိုကကိုလုံးတာဆိုလို့ရှင်ကတော့လို့ဘာလုံးလို့ကိုကကိုလုံးရင်အတိထွက်တယ် ဥမာကိုယ့်ဟာကိုယ်လုံရင်အတိထွက်တယ်ဆိုတာဥမာကာမောင်းတင်မယ်ဆိုရင်ကိုယ့်ဟာကိုယ်ကာမောင်းတင်မယ်ကာမောင်းနဲ့အတတ်ပညာတွေသူထွက်လာလိမ့်မယ်အတိတွေထွက်လာတယ်တီလာဟာလို့တကယ်တော့တီလာအတိုင်းငုံတုတ်နေရင်ကိုလုံးတာမဟုတ်လို့ပဲတီလာတော့ကျင့်တယ် ไอ้เจ็ดเนี่ยตีละงูดุบเว้ยบ้ามาตีละอ่ะนี่อติไม่ถูกคือสิเบลุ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 เตะลุหาอติถ่ายอ่ะหายเกเว้ยโอ้มาเลตมะเรไล่เดอเมียแท้ลุไล่ดาบ่ฮู้เฟียแท้ลุไล่ดาบ่ฮู้เมม่าแท้ลุไล่ดาบ่ฮู้กูบ่าตากูกูเลตมะเรโหไล่ดาเอเลตมะเรไล่เดเสียเสียนี่ภิรกิตาผัดไล่ลุเสียผัดมาบ่ ดาวช้อไล่ถุยเนี่ยช้อมาบ่ดาวผ่องไล่ถุยเนี่ยผ่องมาบ่แต่เลตมะตะเป่เนาะเลตมะเนี่ยซะไล่ได้ตะเป่เลตมะลุดตาหาผ่องไล่ถุยผ่องเด้คลี้ไล่ถุยคลี้เด้ဖြတ်ไล่ถุยဖြတ်เด้ช้อไล่ถุยช้อเด้ไอ้กูอ่ะกูไล่ได้อยู่อ่ะบาผิดล่ะเหมือนกันเนาะงาช้อท่าได้เอาเบเนียต้มเนาะงาผ่องท่าได้เอาเบเนียอั่วแหละ ငါဖြတ်ထားတာဗေနီယအတွက်ပဲဟိုသူကအဲ့ဒါကြီးကတိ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 လာလိုက်လာတယ်ကြားတော့ဘယ်လိုဖြစ်လာလို့ဆိုတော့အိတ်တစ်ဆောင်လဲမကနှစ်ဆောင်လဲမကဆောက်ညားလာတဲ့ခါကျတော့ဟ
我过个地来，不要骗嘛，不要跑，不要敲嘛。哎，那表妹说了，都一早的在地里阿姨都怎么出来嘛？但都电脑来冇了，不要不落落的，挂不要，头卡不落的，腰卡不落的，电脑冇了的。那对老人呢，都地啦。哎，老，那他妈老人，哎，老地啦的路，不要他妈老人嘞，哎，老地啦的路。地啦，我过扫地的嘞，地啦的。地不啦乌，这臭嘛地啦扫地啦哈，菜呢加味，面呢菜加味，你都在里在哪在加味？地啦你把地嘛地不啦乌，地啦你把地嘛地不啦啦哈，过地啦嘛好路喂，老大。过地啦嘛好路出来，不都地啦来路没？把他爷开那地啦，把他爷开那地啦哈。古老的地拉婆，开那度也，把那也敲他的，底下有九宝路前面那些喇嘛说，那些教的还来了，他后面别不要楼内面那边要嘛，那边要嘛，不好的阿姨呢都别他了，哎呦，地拉把皮的出来有工地有了，表面上呢，暖路薄路，暖。这屋里有特别的了，来穿的，来一点块老皮多。地里有热水热路来都不好。地里有嘛晒的，他妈他妈的话的努力比较，晒路高水热路来都不行。这屋里特别忙碌，都多你了，不是？哎，天一穿牛穿呀嘛，我都，哎，都穿你了，不是？都穿进来了不行，没穿进来了不行。古来为路地拉扫地家了哈，路古外地拉么扫地家不？客家人地拉扫地嘞，别的看啊，闽南也好多扫地啊。别的看啊，闽南也嘛，走路地，别是高棉布都要嘛，那就高棉布要起来。儿子，走路啊，地拉扫地啊嘛，不洗真不洗。哎，路哎，哪个啥子妈的，路路家的。都说不是也不会是孤单的他，老不是没他。哎，老外地拉扫地家那里老外，你也老婆养着呗，都说老钱的啦。那边养婆养着呗，老钱的啦。地地拉有爸妈都说没地，哎都哎地拉的啊，爸妈啊地没出过。我表嘞，地拉啊路，地拉的也地没地。地拉有扫地拉人了，过地拉这个路边么多啥悄悄比别多啦的叫人飞，为啥呢？哎，那地拉变的了，变嘛呗？我把那那爸爸干那，皮皮的阿古都的呀，地拉变的呀，巴哈那呀，地拉变的我变白来，花呀么？买了他妈的是啦。วิริยะแหละตมาธิกติแหละตมาธิตมาธิก็แหละตมาธิเว้ยเออเสยဝင်ซ่าล่ะเยตริท่าล่ะเยลุละท่าล่ะเยดีเฉ3เจ็ดก็ตมาธิขอล่ะสรอกบาโหลุละท่าล่ะบาโหตริท่าล่ะบาโหเสยဝင်ซ่าล่ะสรอกดีทีละเสยဝင်ซ่าเลยดีทีละอ่อมมาตริท่าเนี่ยดีทีละอ่อมมาลุละท่าเนี่ยกูอ่ะไอ้ลูกบ้ามาไม่ใช่มาไม่ใช่ล่ะอีลูกนี่มาตีละสอดดีจ้ะเลยสรอกไอ้တော့ดีละดีละฤကိုบွားบ่ามายเองตมาธิผิดเด้လို့ตาပြောล่ะตมาธิก็ไม่ผิดดีละฤบွားบ่ามายเองตมาธิผิดเด้อทุตมาธิเยလို့บွားมาไม่ผิดดีละเว้ยไอ้ดีละฤကိုตากวาดหนีไปแล้วตะแกกูกูว่าล่ะสอดดีจ้ะဘာသာရေးအဆောက်တီခိုင်းလို့သို့မဟုတ်မိဘအဆောက်တီခိုင်းလို့သို့မဟုတ်ပေါင်းကျင်အဆောက်တီခိုင်းလို့ဒီလောက်ကိုဆောက်တီထားတာမျိုးမဟုတ်ရဘူးကိုယ်စိတ်နဲ့ကိုယ်ကိုဟောဒီလုပ်ငန်းမျိုးရတာငါနောက်စီမှာရှိနေအောင်ငါလုပ်နေဆိုတော့ဆောက်တီစားဒီဒီလက်ဒိခါလေးတွေပေါ့နော်အဲ့ဒါလို့ဆောက်တီရင်ဆောက်တီတဲ့အတွက်တီသွားလိမ့်မယ်ဟောပြည့်ရင်ပြမအောင်မပြည့်ရင်မပြောင်းတတိထားမအောင်เออตริฐาลุไม่เป็ดတော့ဘူးဆိုတဲ့ခါမှာ तू ไอ้ตีลาကို तू စိတ်ဝင်သားပဲ
ဘသူမဆိုလိုလိုကိုလုပ်တဲ့အလုပ်ကိုစိတ်မစားရတာပဲကိုလုပ်တဲ့အလုပ်ကိုစိတ်ဝင်စားဘူးလို့ဆိုတဲ့သူကအဲ့ဒီအလုပ်လည်းဘယ်တော့မှမတတ်ဘူးလို့ကိုလုပ်တဲ့အလုပ်ကိုစိတ်ဝင်စားတဲ့သူကအဲ့ဒီအလုပ်ကိုတတ်တာအဲ့တတ်တယ်ဆိုတာဘာဖြစ်တော့ဆိုတော့အဲ့ဒီအလုပ်နဲ့ဆက်လင်းနဲ့အတိအပေါက်လာတာတတ်တာပဲအခုသီလတွေကိုစောင့်တည်ကြတာလို့လူတွေတော်ပြားပြားမခိုးကြပါဘူးအတော်များများလည်းမလိမ်ကြဘူးလို့တော်ပြားပြားလည်းလူတယောက်ကလူတယောက်ကိုတတ်တယ်ဆိုတာရှားပါတယ်တိလာရည်နဲ့နေကြတယ်လို့ပြောရမလို့ပဲလို့တကဘာလုံးတောင်မှပြောရမလို့ပဲတိလာမရှိတဲ့သူနဲ့တိလာရှိတဲ့သူတွေတိလာရှိနေတဲ့သူကဘယ်များပါလဲလို့ပြောရမှာလိမ့်နေတဲ့သူဆိုတာခနဲ့နေပါခိုးနေတဲ့သူဆိုတာလည်းပဲတကယ်တော့ခနဲ့နေရှိတာပါမခိုးတဲ့သူကများပါတယ်မတတ်တဲ့သူကများပါတယ်အဲ့ဒီသူတွေတိလာရှိလားမင်းမရှိသာမတမမတပဲမခိုးပါမခိုးပဲဒီလရှိတာပေါ့လို့ပြောရမှာလို့ရှိပြီမဲ့မရှိဘူးတကယ်ဆိုတော့ဒီလဆိုတဲ့စကလုံးကိုတိုင်းကိုကမရွေ့ဘူးဆိုတဲ့အဓိပ္ပာယ်ရှိတယ်ဒီလဆိုတာမရွေ့ဘူးဒီလဆိုတာအကျင့်ရဲ့နာမည်မဟုတ်ဘူးတောင်ရဲ့နာမည်တောင်ကြီးတစ်လုံးရှိတယ်ဆိုရင်ဒီတောင်ကြီးကလွန်ခဲ့တဲ့အနှစ်100လောက်ကလည်းဒီနေရာမှာပဲလွန်ခဲ့တဲ့အနှစ်1000လောက်ကလည်းဒီနေရာမှာပဲမရွေ့ဘူးနောက်လည်းပဲနောက်10နှစ်ကြာတော့လည်းကြည်လိုက်ရင်ဒီနေရာပဲရှိပါနောက်နှစ်တရာကြာလို့ကြည်ရင်လည်းဒီနေရာပဲရှိပါမရွေ့ဘူးအဲ့ဒါကြောင့်မလို့အဲ့ဒီတောင်ကိုပါဠိလိုခေါ်လိုက်တယ်တေလဒီလပေါ့တောင်တောင်ရဲ့မရွေ့တဲ့အဖြစ်ကိုမရွေ့တဲ့အဖြစ်နဲ့တူအောင်ကိုယ်စီရလည်းပဲအဲ့ဒီဒီလကိုမရွေ့အောင်ဆောက်တည်တာယူဖြစ်ရအောင်အဲ့လိုမျိုးစိတ်ဓာတ်နဲ့ဆောက်တည်ရဲလို့ဆိုရင်မရွေ့အောင်ဆောက်တည်ရဲလို့ဆိုရင်သူအတိထွက်လာပါရဲ့မရွေ့အောင်ဆောက်တည်ရမရှိဘူးပြောမစွေတော့လူကြီးလူကောင်းနေအတော်များများသူတို့ဒီလားတွေပြည့်စုံနေကြတယ်လို့ပြောရမှာလို့ရှိတယ်တကယ်ဒီလားဆောက်တည်နေတာမဟုတ်ဘူးလို့သူပြောရမှာသူတို့အခြေအနေအရမရွေ့နေတာလို့အဲ့တော့ပြောမစွေရင်ရွေးလောက်တဲ့အနေထားရောက်လာရင်ရွှေ့မှာရွှေ့မှာဆိုတော့မရွေ့နေတော့ကလည်းတကယ်မရွေ့တာမဟုတ်ဘူးလို့ပြောရမှာပေါ့ပြောမစွေတော့မခိုးနေရင်ဒီလလုံးနေပြီလားလို့မေးရင်အဋ္ဌိနာဒါနဒီလလုံးနေပြီလို့လို့ရှိပြီမယ်မခိုးနေတာမှမဟုတ်ပဲမခိုးသေးတာလို့ပါဒါလို့ပြောရမှာပေါ့နော်တကယ်ခိုးလောက်တဲ့အနေထားမရောက်သေးတဲ့အတွက်မခိုးသေးတာမလိမ့်နေတယ်ဆိုရင်လည်းပဲတကယ်မလိမ့်တာမဟုတ်ဘူးမလိမ့်သေးတာလို့ပြောရမှာမတတ်နေရင်လည်းပဲတကယ်မတတ်နေတာမဟုတ်ဘူးမတတ်သေးတာလို့ပြောအဲ့ရွေးမှာပဲတူဘာဖြစ်လို့ရွေးမှာလဲလို့မေးရင်ဒီဒီလာကိုတံပိုးမထားဘူးဘာဖြစ်လို့တံပိုးမထားတာတုံးလို့မေးလို့ရှိရင်ဒီဒီလာစောက်တရားခြင်းရဲ့အကြောင်းကိုလည်းကအပေဘေးကလော့အောင်လို့ဆောက်တည်ကြတာအဲ့ဒီအပေကိုသိလို့လားဆိုမသိဘူးအဲ့ဒီဒီလဆောက်တည်ရခြင်းအကြောင်းကနတ်ပြည်ရောက်ရှင်လို့ဆောက်တည်ကြတာအဲ့နတ်ပြည်ဆိုတာသိလို့လားဆိုတော့မသိဘူးအဲ့နတ်ပြည်ဆိုတာရှိတယ်ငရဲပြည်ဆိုတာရှိတယ်တော့ကြမင်းတို့ဒီဒီလတွေကြိုးပေါက်ကိုရင်တော့အဲ့မရောက်ရမယ်ငရဲရောက်လိမ့်မယ်ဗျာရောက်မယ်납ီမရောက်ဘဲနေလိမ့်မယ်ဗျာ ਨੇ ပြောတော့အဲဒီဒီလချိုးဖောက်ဖို့ပခွင့်မကြုံသေးသရွေ့အထိဆောက်တည်နေလိုက်တာပေါ့အဲ့ဒီဒီလအောင်ဆောက်တည်နေတော့တကယ်တမ်းဒီဒီလဟာငါဆိုတဲ့လူတယောက်ဒီတပတ်ဒီတပတ်သတ္တဆုံးတရားတည်ရမယ်အရာလို့သိရမဟုတ်ဘူးမလူဟာတော့တကယ်တော့သီလနဲ့ယက်တရားပါလူဟာသီလနဲ့ယက်တရားမှာဖြစ်ရမလို့လည်းပဲလူဟာသီလနဲ့ယက်တရားမဟုတ်ဘူးပြောစင်တော့ဗိုက်ဆိုင်နဲ့ယက်တရားလို့လည်းပြောအောင်ပါဟောနော်ဒီစီဥစ္စာနဲ့သို့မဟုတ်အဲဥဒန်းရွှေလို့လို့ဘယ်လိုလုပ်ရှင်တော့အာနာနဲ့ယက်တရားလို့ဒီလိုပြောအောင်ပါနော်တစ္ဆေမှသီလအပေါ်မှာသူတို့တံပိုးမထားဘူး
ချိုးဖောက်ခွင့်မကြုံသေးလို့သူတို့မချိုးဖောက်ပဲနေနေတာအခုမူကြီးလူကောင်းတွေရောပါရောအကုန်လုံးပေါ့နော်သူတို့သီလနဲ့ယက်တည်နေတာမဟုတ်ဘူးသူတို့ကတော့ငါရဲ့ဘဝဟာသီလပါပဲလို့ဆိုတာမရှိဘူးလို့သူပြောပေါ့နော်ဟိုဥစိတ်ထောင်နေတော့ဘုန်းကြီးကြီးတွေကိုသူရနေဖန်ထားပြီးတော့ပြန်လှုပ်ပေးခြင်းလာပြီဒီဘုန်းကြီးညောင်တရလောက်ပါပြီလို့ဆိုတဲ့ချိန်ကတော့ပြန်လှုပ်ပေးခြင်းတော့ဘုန်းကြီးတွေကိုခေါ်ပြီးတော့မေကွန်၄ခုမေးတယ်ဒီအစိုးရနဲ့ဆက်လျင်တော့သူကကောင်းမလားဆိုတာမျိုးပြောတစ်စက်မှအစိုးရကိုကောင်းတယ်လို့မထင်ဘူးဒီဘုန်းကြီးတွေအဆောင်ထဲမှာပြောကြရင်လည်းအစိုးရမကောင်းကြောင်းနေပြောကြတာဒါပေမဲ့ထောက်လိုက်ရည်စီသွားပြီးတော့ဟိုမြင်တယ်ကြာသူကကောင်းပါတယ်လို့သူပြောကြတာအဲ့ဘယ်လိုလဲအဲ့တကယ်လည်းကောင်းတယ်လို့မထင်မဲနဲ့သူတို့ကောင်းတယ်ကောင်းပါတယ်လို့ပြောကြတာဆိုတော့သူတို့လွတ်ချင်တာနဲ့ပဲသူတို့လိန်ကြတာလို့သူပြောမှာပေါ့နော်ပြောသူလိုတာတော့ငါဘဝကတော့စောရင်တော့ပြောတယ်လို့ပဲကြာလူကအမှုကိုပဲပဋ္ဌာန်းထားရမှာဆိုတာလူကြည့်တာလူများကိုကြည့်တာအမှုကြည့်တာအမှုကြည့်တာကိုအမှုကြည့်တာလို့မသိဘူးတကယ်တမ်းကတော့အမှုကြည့်တာဖြစ်တဲ့အတွက်ကိုကအမှုမှန်းနေကိုတော်တော်လိုတယ်ဘာလို့ကိုသူများတွေကကြည့်မှာအကဲခတ်မှာလေသူလေဟောလိန်တတ်သလားသူကိုမြန်ခူးတတ်သလားသူကမထင်မထင်သလိုတတ်မြန်တတ်တတ်သလားအမှုကြည့်မှာကြည့်မှာတော့အမှုကြည့်ပါပြည့်မလို့လည်းပဲအမှုကိုဂိမထားဘူးအမှုမှန်နေအောင်ကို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 မဆောက်တည်အဲတကယ်လို့သာကဲမဝါမဝါလူတတ်ဖူးတယ်ဆိုတော့ဟုတ်နော်လူတတ်ဖူးတယ်ဆိုလို့ရှိရင်မဝါကိုအပေါင်းရောင်းလှုပ်ချင်တယ်လူကအကဲခတ်ပါတော့မဝါလူကောင်းလားအဲ့တကယ်လို့လူတတ်ဖူးတယ်ဆိုရင်ကပြေးလို့လွတ်ပါ့မလားဘာဟောလူကောင်းလို့ဘယ်လိုမှမှတ်လို့မရဘူးဖြစ်မှာတော့တခြားအကြောင်းတစ်ခုနဲ့အဲ့ဒီဟာကိုခြေဖြတ်ပြီးတော့ဘာဟောပေါင်ရောရင်ပေါင်ရောရပဲဒီမှတ်ချက်ကတော့ဘာဟောလူတတ်ဖူးရင်လူတတ်ဖူးတဲ့မျိုးတည်းဘာလို့အခဲခတ်တာလူအခဲခတ်တာမှမဟုတ်ပဲအဲ့ဘယ်လူတွေကလူကဲခတ်တဲ့လူမျိုးတော့ဖြစ်ဖြစ်ပါတယ်လူကဲခတ်တဲ့လူမျိုးဖြစ်တယ်ဆိုတာလူတယောက်ကိုသူပြောဖို့ဆိုသူနေဖို့ထိုင်ဖို့သူလှုပ်ဖို့ကံဖို့ကြည့်တာပေါ့နော်အဲသူပြောဖို့ဆိုလှုပ်ဖို့ကံဖို့နေဖို့ထိုင်ဖို့ကြည့်တော့တကယ်လို့လူတတ်ဖူးတဲ့လူတယောက်ဆိုလို့ရှိရင်စားရတော့ပေါ်လာရမှာနော်အဲနေတာထိုင်တာထဲမှာလည်းပေါ်လာရမှာပဲလှုပ်တာကြိုက်တာထဲမှာလည်းပေါ်လာရမှာပဲတကယ်ရတော့လေဒါဒါပြောလို့လည်းပဲရုပ်ကဲခတ်တယ်ဆိုပြီးတော့တချို့လည်းရှိတယ်ဗောဒီသူကရုပ်လှပါတယ်ဒီသူကရုပ်မလှပါဘူးသူ့ရုပ်ကဘလောက်ဘယ်လိုဆိုးတယ်အဲ့ရုပ်ဆိုးတယ်လို့ရုပ်လှတယ်လို့ဆိုတော့ဘာပြောတာလို့မဖြစ်တကယ်တော့သူ့ရဲ့လှုပ်ခဲ့တဲ့ကျူးလွန်ခဲ့တဲ့ကျူးလွန်ရက်တွေပေါ်မှာမြည်ပြီးတော့သူ့ရုပ်ကလည်းဖြစ်တယ်သူမကျူးလွန်ဘူးရင်လည်းမကျူးလွန်ဘူးသေးတဲ့ရုပ်ကသူ့ဒီမှာရှိနေတာဥပမာကလေးလေးတွေကလေးလေးတွေရဲ့မျက်နှာလေးတွေဆိုရင်ချစ်စရာကောင်းတယ်မဟုတ်လားဘာမှမကျူးလွန်ဘူးသေးလို့ချစ်စရာကောင်းတာတော့ကလေးတိုင်းမှာပဲချစ်စရာလည်းကောင်းတတ်ပါတယ်အဲ့ဒီကလေးကနေလူလားမြောက်သွားရင်တော့ပုံမှန်တစ်မျိုးဖြစ်သွားပြီနော်ကလေးမျက်နှာရှိတော့ကလေးမျက်နှာလေးကိုဖြူစင်တယ်လို့လူတိုင်းလူတိုင်းသိကြတယ်တကယ်ကတော့သူဘာမှမလုပ်ရသေးလို့တော့အဲနောက်လူကြီးဖြစ်လာရင်တော့လုတ်တဲ့ဟာတွေအကုန်လုံးလူကြီးမျက်နှာပေါ်မှာအကုန်ရောက်လာပြီမျက်နှာဆိုတာမျက်နှာလေးတွေမဟုတ်ပါဘူးဒီကုလုံးပေါ်မှာရောက်လာနေတာပါအဲ့တော့တကယ်လို့မြန်ကျူးလွန်ထားရင်အေးကျူးလွန်ထားတဲ့ဟာလေခုနပြောလို့ကဲဘာဝလူတတ်ဘူးလေလို့ဆိုတာဖြစ်ကြည့်အဲ့ဒါရှိနေရပါပဲရုပ်ကဲခတ်တတ်တဲ့လူကလည်းရုပ်ကဲခတ်လဲတွေ့ပါပဲရုပ်ကဲမခတ်ဘဲနဲ့လှုပ်ရှားမှုတွေကိုကဲခတ်ရင်လည်းလှုပ်ရှားမှုတွေကတွေ့ပါအဲ့တော့လူပုံကပြက်ပြီပေါ့လူဆိုတာတကယ်တော့တိုးနဲ့တိုးဟာပေါင်းရောင်းနေရတာချိတ်ဆက်နေရတာဖြစ်တဲ့အတွက်ဘယ်အဲ့လိုတော့လွန်ထားတဲ့သူတော့ဘယ်ဖြစ်ဖို့ကောင်းမှာမလဲပေါ့
ဆိုလိုတာကတော့သီလကဘယ်လောက်အရေးကြီးတယ်လို့ဆိုတဲ့အကြောင်းလေးပြောတာဘူးမှအဲ့လောက်အရေးမထားဘူးတဘောဝလုံးအတွက်ပြောတော့ပြောကြတာပေါ့နော်ဒါအမဲဆက်ကြီးဆိုတာမျိုးပေါ့နော်မဲဆက်ကြီးလို့ပြောမယ်မဲဆက်ကြီးလို့လည်းမထင်ပါဘူးလို့ကဘယ်သူသိတာမှလွယ်ဆိုတာမျိုးလို့တယ်ပေါ့နော်တကယ်ကတော့လူတွေကိုတတ္တဝါလို့သူပြောကြတာရှိတယ်တတဝါလို့ဆိုတာတကယ်တော့ထင်ရှားတယ်လို့ပါလို့အဓိပ္ပာယ်ရတတ္တဆိုတာထင်ရှားခြင်းလို့အဓိပ္ပာယ်ထွက်တတ္တဝါဆိုတာထင်ရှားတာထင်ရှားတာရှိလို့တတ္တဝါလို့ပြောတာထင်ရှားတာဘာရှိတာတော့မေးရဲ့အစွန်ထင်ရှိနေတာဟုတ်ပုံမှန်တော့ဝိသဒဇဘောမှာအစွန်ထင်တစ်ခုဖြစ်လိုက်တယ်အဲ့ဒီအစွန်ထင်ကြီးကထင်ရှားနေတာပဲဘုရားရဲ့အတော်များများကတော့အစွန်ထင်းမရှိပါဘူး။တနည်းအားမှာပဲအစွန်ထွန်းရှိနေတော့မှလည်းအစွန်ထင်းမရှိတာတွေကိုလူကမမြင်ဘူးဗျ။အစွန်ထင်းရှိတာပဲမြင်တာဗျ။နော်။အဲ့ဒီအစွန်ထင်းကိုပါဠိလိုတတ္တလို့ခေါ်တာ။လူကအစွန်ထင်းရှိတာ။ဒါကြောင့်မလို့လူတွေကိုတတ္တဝါလို့ပြောတာဗျ။နော်။အဲ့ဒီအစွန်ထင်းနေကိုဖျက်ပြရဖြတ်ပြစ်တာအရိယာအကျင့်ဖြတ်ပြစ်လိုက်ပြီးသွားပြီအစွန်ထင်းမှန်သမျှအကုန်ဖြတ်ပြစ်ပြီးသွားပြီလို့ဆိုရင်အဲ့ဒါကိုဖြူစင်တဲ့တူလို့သူပြောရတယ်အဲ့ဒါကိုအရိယာလို့ပြောတာအရိယာရဲ့တတဝါရဲ့အဲ့နှမျိုးပဲဒါပေမဲ့တိကျဘူးအဲ့ဒါလည်းပဲအရိယာတွေကိုလည်းပဲတတဝါလို့သူတို့အဲ့လိုပဲတိကျတာပေါ့ဘာလို့လဲဆိုတော့အကောင်ဘလောင်ကြီးဖြစ်နေထင်ရှားနေတာကိုတတဝါလို့သူကတတ္တဝါရဲ့အ내ကိုအဲ့လိုသိတာဟုတ်တကယ်တည်းကတော့အကောင်ဘလောင်ကြီးဖြစ်နေဖြစ်နေတာကြီးကထင်ရှားတာမဟုတ်ဘူးခုနအစွန်ထင်းဖြစ်တာဒီအကောင်ဘလောင်ကအစွန်ထင်းဖြစ်တာအဲ့ဒါဟာတတ္တဝါအဲ့လိုပြောလို့ဆိုတော့တတ္တဝါရဲ့အရိယာရဲ့နှမျိုးရှိတာလူကတော့လူရဲ့လို့ဖြစ်လာပြီးလို့ကြီးလာပြီဆိုရင်တော့အစွန်ထင်းကတော့မရှိတဲ့လူလို့မရှိဘူးဘာလို့ဆိုစိတ်မဆိုးတဲ့လူလို့လည်းမရှိဘူးမချစ်ဘူးတဲ့လူလို့ဆိုတာလည်းမရှိဘူးလို့အစွန်ထင်းရတော့ရှိတာတခုခုနဲ့တော့အစွန်ထင်းဖြစ်နေတာဒါကြောင့်မလို့တတ္တဝါတွေလို့ဒီလိုမျိုးလို့ပြောရတာပေါ့အဲ့ဒီအစွန်ထင်းကိုဖျက်ရတာဒီအစွန်ထင်းကလည်းသူ့ဘာသာသူကြီးကြီးလာတာနဲ့ပေါ်လာတာမဟုတ်ဘူးကြီးလာတော့ကိုယ်လည်းကိုယ်ပိုင်အားရနေရရှိလာပြီဆိုတဲ့အခါကျတော့ကိုယ့်ဘာဝကျင့်ကိုကိုယ်ကနေပြီးတော့တိုက်ခိုက်ရတာတော့မဟုတ်လည်းပဲဒါဖက်တွေရတော့တာပါအဲအဲ့ဒီခါကျရင်တော့အစွန်ထင်းကဖြစ်တာပေါ့ကိုလို့တာမားတာ哦ခုနတော့ကလွယ်အမှုမြင်တယ်လို့ဆိုရမလို့လဲအမှုကနေလွန်ပြီးကြလားအကောင်အထိမြင်တဲ့အခါကျတော့ဒီအကောင်ကိုကိုကနေပြီးတော့ဒါမုန်းရင်လည်းမုန်းတယ်လို့ချစ်ရင်လည်းချစ်တယ်လို့ဆိုပါမျိုးလို့ねကိုရဲ့ပြောမှုလို့ဆိုမှုလို့လောက်ကင်မှုလို့နေထိုင်မှုလို့ဆိုတဲ့ဟာတွေကပါကြတာအဲ့လိုမှားရနေတော့အစွန်ထင်းဖြစ်တာအဲ့လိုမှားရနေအစွန်ထင်းဖြစ်တာဆိုတော့အစွန်ထင်းမရှိတဲ့လူလို့ရှိတခုမဟုတ်တခုနဲ့တော့မှားတာပဲအများနဲ့အ ਨੇ ပဲกว่าပဲအဲ့ကလေးလေးဆိုရင်တော့အစွန်ထင်းရှိတယ်ဒါကလေးလေးကိုတော့အစွန်ထင်းမရှိသေးတော့သူ့ကိုအရိယာလို့ပြောအောင်လားဆိုရင်ပြောအောင်သူ့ကိုတော့လူလို့ကိုမပြောရသေးဘူးသူကလူမမဲ့ပဲရှိတယ်လူလို့ကိုမမြည်သေးဘူးလို့ပြောတာပေါ့သူလူလားမမြောက်သေးဘူးလူရမဝင်သေးဘူးလူရမဝင်သေးတဲ့သူကိုပြောတာပေါ့လူလားမမြောက်သေးတဲ့သူကိုပြောတာပေါ့အဲတော့ကလေးကိုအရိယာလို့လည်းမပြောရဘူးကလေးကိုတတ္တဝါလို့လည်းမပြောရဘူးကလေးကတော့လူကိုမဟုတ်သေးတာဖြစ်တယ်အတွက်လူလားမမြောက်သေးတဲ့သူလူမမဲ့ပဲဖြစ်သေးတဲ့သူဒါလည်းပြောရပါဘူးလူမယ်ကနေကြောလာလို့လူမြည်လာပြီလူမြည်ရလာပြီလို့ဆိုရင်တော့ဖြူစင်တဲ့လူတန့်ပြီးဖြစ်သွားတယ်လို့ကတော့မရှိဘူးအဲ့လိုပဲအစွန်ထင်းကတော့ဖြစ်တာပဲအဲ့တော့အဲ့ဒီအစွန်ထင်းကိုအစွန်ထင်းရှိတာကိုထင်ရှားတယ်လို့ပြောတာလူကလည်းထင်ရှားကြတာပဲတခုမဟုတ်တခုတော့ဒေါသကြီးတယ်သူကလောဘကြီးတယ်ပြောလို့မာနာကြီးတယ်ဆက်ရှိပဲပေါ့အစွန်ထင်းကတော့ရှိနေပါပဲဟိုမှာတို့ရက်တော့တဲ့လူစေ
အာဒီလူကရတမာကြီးဖိစားတဲ့လူစေဒီသူကဖိစားကြီးခိုးရတဲ့လူစေအာဒီကောင်ကတခိုးဆိုးတဲ့လူကအာဒီကောင်ကလူစိုးအဲစားကြည့်ပြီးတဲ့သူ့ကိုလူတွေကနေပြီးတော့အစွန်းထင်းကိုပဲတည်နေတာအဲအဲ့ဒီအစွန်းထင်းကိုဖျက်ရဖျက်တာကအရိယာဗျာဒီစွန်းထင်းကသူ့ဘာသူစွန်းထင်းတာမဟုတ်ဘူးလောက်ကြရင်းနဲ့စွန်းထင်းတာပြောကြရင်ပြုတ်ကြရင်နေကြရင်းနဲ့အဲ့ဒီပြောတာပြုတ်တာနေတာတွေကနေပြီးတော့ချွတ်ချော်တိမ်ပါပြီးတော့ချွတ်ချော်တိမ်ပါဆိုတာလူလန်းနဲ့မတဲ့တဲ့လန်းပေါ့လူလန်းနဲ့မတဲ့တဲ့အပျော်မျိုးအပြုမျိုးအနေမျိုးလောက်တာဖြစ်တဲ့အတွက်အဲ့ဒါကိုချွတ်ချော်တိမ်ပါတယ်လို့ပြောတာအဲ့လိုချွတ်ချော်တိမ်ပါတဲ့အဖြစ်ကြောင့်လူပါအစွန်းထင်းအဖြစ်ကြတယ်အဲတကယ်လို့သာအဲ့ဒီအစွန်းထင်းတစ်ခုလူမှာစွန်းထင်းထားပြီဆိုရင်ဘယ်သူမှမသိဘူးလို့ကတော့ရှိကုန်ရှိဒီစွန်းထင်းကတော့ဒီတီလာဆောက်တည်တယ်လို့ဆိုတာအဲ့ဒီတီလာကိုတသက်ပံရဲ့အဖြစ်ကြီးပဲကိုတသက်ပံရဲ့အဖြစ်ကြီးမှာဒီတီလာကိုဖြတ်တတ်တဲ့ပစ္စည်းဟိုဘလဘောကပါရေးထားတဲ့ဟာတွေဆိုရင်ဖြတ်တဲ့ပစ္စည်းကိုဒတ်စတာဆိုလို့ရှိအောင်လားပြောလို့လူပြေပါဆိုဒတ်စတာရှိတော့မရှိဘူးလို့တော့ပြောရမှာတကယ်တော့အရိယမတ်တရားဒတ်စတာပဲကအဲ့ဒီအစွန်ထင်းဖြတ်တဲ့ပစ္စည်းပဲအရိယမတ်တရားဆိုတာဒီအရိယမတ်တရားဒီလူလူဝမတည်နေတဲ့လူလောက်ခဲ့လို့ဖြစ်ထွန်းနေတဲ့ဒါအစွန်ထင်းကြီးတွေကိုဖြတ်တဲ့ပစ္စည်းဆိုတော့ဖြတ်ကြတာပါအဲ့ဒါကိုအစွန်ထင်းမဖြစ်အောင်လည်းနေရမယ်အစွန်ထင်းဖြစ်တာကိုလည်းပဲဖြတ်ရမယ်အဲအဲ့တော့အဲ့ဒါကိုမလူမကြည့်ကြဘူးလူမတိကြဘူးမတိကြတော့ဒီလားဆောက်တည်ရဲဆိုတာပြောပါစို့နော်ဥပ္ပဆောင်တယ်တို့ဒီနေ့ဥပ္ပဆောင်တယ်နောက်ပြန်တိုက်သွားပြီဆိုတော့ဥချပြီးသွားပြီတီလာကိုစောက်တည်လဲဆိုတော့တီလာချရတဲ့ပစ္စည်းမှမဟုတ်ဘူးတီလာဖြတ်စရာပစ္စည်းမဟုတ်ဘူးတီလာဆိုတာလူရှိတဲ့များရှိနေရမယ်ဟာတော့ရှိရလဲပြောကြပါတယ်ဗျာခါဘုပ်ဆိုးလို့မြင်ရမယ်လို့ပါတယ်ဆိုတော့ခါဘုပ်ဆိုးလို့လို့ပြောတာတကယ်ကြတော့သူတို့လည်းအစွန်ဆုံးပြောလိုက်တဲ့သဘောဖြစ်မှာပါတကယ်တော့အဝတ်ဆိုတာကတော့ချွတ်ထားတယ်ဆိုတာမရှိတဲ့လောက်ရှားတာအဲ့လိုဖြစ်တဲ့အတွက်အမြဲတမ်းဝတ်နေရတာဖြစ်ဘူးလို့လူမှလည်းဒီတီလာဟာမပြတ်ရမှာမပြတ်ရမှာဖြစ်ရမလို့လည်းပဲပြတ်ကြတာပဲဘာဒါလေးကိုဘာဖြစ်တာပတ်လို့ရဆိုတော့လောက်ကြတာပြရတာအဲ့ဒါဘာလဲလို့မေးဘာဖြစ်လို့အဲ့လိုဖြစ်တာမလဲတီလာဆောက်တီတုံးကကိုကိုဆောက်တီတာမဟုတ်ဘူးတီလာရဲ့တန်ဖို့ကိုတိပြီးတော့ကိုလောက်တာလည်းမဟုတ်ဘူးဘာသာတရားခိုင်းလို့လို့တာနွားတွေလို့ပေါ့နွားရှင်ကနေပြီးတော့ထွန်နဲ့တက်ပြီးတော့မောင်းတော့လဲထွန်တာပေါ့လဲတဲ့တက်ပြီးမောင်းတော့လဲလဲလဲဆွဲတာပေါ့နွားအဲဒါပြည့်ခီးမရောက်ဘူးလားလို့မေးရင်လဲတဲ့တက်ဆွဲရင်လည်းပဲလဲရောက်တော့ရောက်တာပေါ့ထွန်နဲ့တက်ပြီးဆွဲရင်လည်းပဲအဲထုတ်ပြီးတော့ပြီးတာပေါ့ကွာခီးတော့ပေါက်ပါတယ်တော့တူပေါ့ဒါပြောလို့လည်းပဲ तू ကတော့ဘာမှမသိဘယ်ဟာပေါက်ပါလဲမသိဘယ်ဟာရောက်ပါလဲမသိအဲ့လိုပဲလူတွေတီလာဆောက်တည်ကြတယ်လို့ဆိုတာတီလာနဲ့ဆက်လျင်းလို့ဒါဘုမထားတတ်ပါဘူးတီလာနဲ့ဆက်လျင်းလို့ဒီကုန်တီတီလာဆိုတာငတို့ပစ္စည်းပြောပါစင်တော့ဟိုပြန်နေပါလေလို့တယ်ဆိုလို့ရှိရင်အတွက်နဲ့တန်ချောင်းနေပါလေထဲရလို့ပေါ့တန်ချောင်းနေပါလေမထဲဘူးဆိုမြင်ရင်တော့ဒါလေးခဲပြူလဲတော့ပေါ့အဲအဲ့လိုမျိုးလို့ပဲတကယ်တော့တီလာဆိုတာလူရဲ့အမာခံပစ္စည်းပဲအဲ့ဒီအမာခံပစ္စည်းဖြစ်တဲ့အတွက်လူဟာတီလာတာမရှိတော့ဘူးဆိုရင်တော့ဘာမှကိုပြောတော့ဖော့နေလို့ဖျောင်းနေလို့ဖြစ်သွားတယ်။ဘာမှကိုအတုံးမကြဘာမှကိုမခိုင်ပါဘာမှကိုအနှစ်သာရမရှိတဲ့လူတစ်ယောက်ဖြစ်သွားမယ်။ဒါနဲ့မသိဘူးအဲ့ဒီတီလာ။တီလာကလူရဲ့တကယ့်အမာခံပစ္စည်းလို့ဆိုတာမသိဘူး။ဘာလို့လဲဆိုတော့လူရဲ့လူကလူတစ်ယောက်ကလူတစ်ယောက်ကြည့်တယ်ဆိုတော့အမှုကြည့်တယ်လို့ဆိုတာအမှုကြည့်တယ်ဆိုတော့အမှုကောင်းကတီလာဟုတ်ရဲ့။အဲ့အိမ်မူကောင်းဒီလားဆိုတော့ကိုကအဲ့ဒီအမှုကောင်းကိုကိုကတိဆောက်ထားပါကိုကနေပြီးတော့မပြုံမလဲပဲနဲ့
ချပြစ်တယ်ဆိုတာမျိုးရှိပဲနဲ့ငရဲကြောက်လို့ဆောက်တည်ရတာမျိုးကိုမဟုတ်ပဲနဲ့ဆောက်တည်ရပါအဲအဲ့လိုမျိုးလို့ဆောက်တည်ရင်တော့တီလာကိုအဲ့လိုလာကိုကနေပြီးတော့ကိုလုံးတယ်ဆိုပြီးတော့လုံးလို့ရှင်ကတော့ဟာ तू ကနေအတိထွက်လာပါဘာလို့ဒီတီလာတွေကနေပါနေပါများရင်တမာတိကဖြစ်ဘာလို့ဒီတီလာလေးတင်းတဲလေးရွဲ့သွားတယ်ပဲ့သွားတယ်ထင်ပြီချက်ချင်းလုံးလာနေထပ်ပြင်ပါဒီဒီလလုံးဝအပဲ့ပခံရအောင်ရွဲ့ပခံရအောင်တတိတန်လည်းစောက်တည်နေပါဘာလို့ဆိုကိုလုတာဆိုရင်ပေါ့နော်ကိုလုတာဘုံပဲလို့ဘာသာရေးကယူပြီးတော့အလုတ်ခိုင်းထားတာလို့အလုတ်ခိုင်းထားလို့ဒီလကိုကိုကလုံနေတာဆိုရင်ကတော့ရှိပါသေးသူရှိချင်လို့ရှိပါသေးသူနေချင်လို့နေပါသေးသူခိုင်ချင်လို့ခိုင်သူမခိုင်ချင်လို့မခိုင်ပေါ့အဲ့လိုလုံပါပေါ့လားအဲဒီလရွေ့ပြီဆိုရင်တော့ဘာမှမဖြစ်ဘူးအခုနပြောသလိုကိုတိုင်ကစောက်တည်ထားတာဆိုရင်ကတော့တိတွေရလာနောက်ဘာတိရအောင်ဆိုတော့ဒီတီလာတွေပြက်ကြတာဘယ်လိုဖြစ်လဲဆိုရှေးခါတော့ပုဗ္ဗေနိဝတ္တနှုတ်တိညာနေပေါက်လာတယ်ဒီတီလာကနေပြီးထွက်လာတဲ့အတိတော့ငကောမတိသေးတဲ့ဘသူကမှမပြောတဲ့ဘသူကမှမပြတဲ့မြင်စရာတိစရာဟုတ်သူ့ဘာသာသူတိလာပုဗ္ဗေနိဝတ္တနှုတ်တိညာအတိလာကနေပေါက်လာတာတိလာနေပြီးတော့စောက်တည်တဲ့အတွက်ထွက်လာတဲ့အတိပွင့်နောက်ဒိဗ္ဗစက္ခုညာဒိဗ္ဗစက္ခုညာဆိုတာအဲ့ဒီတိလာပြက်တုံးကဖြစ်တဲ့အကောင်ဘလောင်တယ်ဥမာလို့ရက်တောက်တယ်ဆိုတာအရက်သမားကြီးဖြစ်ပြီးတော့နေဘိန်းသားလို့ဘိန်းသားကြီးဖြစ်ပြီးတော့နေသူများပြည်စီခိုးတော့တခိုးကြီးဖြစ်ပြီးတော့နေလူကြီးကအကုန်သိနေရတာ။အဲလိုမျိုးလို့ဆိုတော့ဟာတကြီးကအကောင်ပလောင်ထိပြီးသွားပြီ။ဒီလားပြက်တာရဲ့အဖြစ်ဟာဘယ်လိုဆိုးပါလား။အဲလိုမျိုးလို့ဒိဗ္ဗစက္ခုညာရဲ့ပုဗ္ဗေနိဝါဒနှုတ်တိညာရဲ့ရတော့ဟဲ့ဒီလိုဒီလားပြက်မျိုးကြီးဖြစ်မတော်ပါလား။ဒါကြီးတော့ဖြစ်မလုတ်ချင်ပါလားလို့ဆိုတော့အဲ့ဒီဒီလားပြက်ရတာအပေါ်မှာလူလာနေတဲ့အာသာလူလာမှုပါဠိလိုဆိုအာသာလို့ခေါ်တာပေါ့ဘယင်ကတော့ရက်တောက်သားရှိတော့ကတော့ရက်တောက်တာကိုလူလာတာပေါ့အာသာရှိတာပေါ့ဘိန်းစားတဲ့လူကလည်းဘိန်းမပြတ်သေးလို့ရှိရင်ဘိန်းအာသာရှိတာပေါ့ခိုးတဲ့လူကလည်းခိုးရတာပေါ့ပါအာသာရှိတာပေါ့အခုကြတော့အဲ့လိုအကောင်ပလောင်ထိမြင်သွားပြီကိုယ်ပုံတရားကိုမြင်သွားပြီရက်တောက်တဲ့လူကသူ့ရဲ့သမားရဲ့ဆိုးတာမမြင်ဘူးဥဒေဟုမေးကြည့်သမီးဦးတော့ခိုးတဲ့တခိုးတယောက်ကလည်းသူခိုးရတာများတော့လေမပြင်းဘူးအပယ်လေးပါးကတော့ဘာရပ်ပြီးရှိပါရီကလောရပါလို့ဤတယ်ဩဃာရတွေဆိုပြီးပြောအပယ်လေးပါးမသိဘူးကိုကိုယ်တိုင်အပယ်ကြတယ်မသိဘူးကိုကိုယ်ငယ်ရဲကြတယ်မသိဘူးပြတာမသိဘူးအပယ်ကသိလိမ့်မယ်လို့မအောင်မင်းအပယ်ကမသိတာဘာဘာမသိဘူးနတ်လည်းမသိဘူးပြပါလည်းမသိဘူးမသိဘူးလူကလေကိုဖြစ်နေတာကိုကောင်းနေတာပဲအဲ့လိုဖြစ်တာအဲ့တော့သလိုတာတော့ပြန်အကောင်ကိုသူကတိသွားပြီသူဖြစ်တဲ့အကောင်ကိုသူတိသွားပြီလို့ဆိုတဲ့အခါကျတော့အဲ့ဒီဟာအပေါ်မှာအာတာကုန်သွားတာအဲ့ဒါအာတဝက်ခရလို့ပြောတာပုဗ္ဗေမိဝတ္တနှုတ်တိအဘိညာဉ်ဒိဗ္ဗစက္ခုအဘိညာဉ်အာတဝက်ခရအဘိညာဉ်တိလဆောက်တိတာဒီအဘိညာဉ်သုံးခုကိုပေါက်စေတယ်ဒီအဘိညာဉ်သုံးခုကိုရစေကိုယ်ကဆောက်တည်ရင်ပြောတာနော်ကိုယ်ကဆောက်တည်မဆောက်တည်တဲ့လူမရဘူးဘာဘာရေးရဆောက်တည်ခိုင်းရဆိုတော့နွားထွန်းနေယုံနေတယ်ကွာလို့ပဲသူညက်စီကျင်တာလည်းမရှိဘူးလေတော့ရတော့မညက်စီကျင်တာလည်းမရှိဘူးညက်စီကျင်တာလည်းမရှိဘူးသူခိုင်းနေတဲ့သူလုံပါပဲအဲ့ဒီလိုပဲဘာသာရေးရနေပြီးတော့မင်းငရေလားလို့ပဲဒါတီလာဆောက်တည်တီလာနဲ့ပြေးဆောင်နေဆိုသူတီလာနဲ့ပြေးဆောင်နေတယ်ပါအဲ့ဒါသူ့တီလာမဟုတ်ဘူးဘာသာရေးရခိုင်းတဲ့တီလာကျွမ်းအားဆောက်တည်တဲ့တီလာကျွမ်းအားလုတ်နေတဲ့အလုတ်အဲလိုဖြစ်တော့တာအဲအကြောင်းလို့အဲ့ဒါကြီးကအဲ့လိုမလုတ်ရဘူးလို့ဒီလိုပြောရမှာပေါ့နော်တီလာဆိုတဲ့အရာဟာလူရဲ့တစ်ခက်အနှစ်သာရလူရဲ့အရည်သွေးပဲလူပါအသားတွေလို့အသွေးတွေလို့ရိုးတွေလို့ဆိုဘာအနှစ်သာရရှိရမှာလို့ရိုးလည်းကျိုးတာပဲအသားလည်းပဲ့တာပဲအဲလိုမျိုးလို့ဖြစ်တဲ့အတွက်လူမခိုင်မာတာတီလာခိုင်မာအဲ့လိုခိုင်မာပဲ
ဟာကိုအမှုအခိုင်မာမှာအမှုကဒါလူလူလာတဲ့အရာလူနဲ့တဲ့တဲ့အရာဒီလားပဲလေလူနဲ့မတဲ့တဲ့အရာလူလူမလူလာတဲ့အရာကဒီလားပြတ်တာပဲဒီလားပြတ်ပဲအဲလို့ဆိုတော့လူကိုကလူလုံးနေတယ်ဆိုလို့ရှိရင်ခိုင်မာတဲ့လူတယောက်ဖြစ်ဖို့အတွက်ဆိုရင်ဒီလားရှိရပါဘောအဲလို့ဆိုတော့ဟာဒီဒီလားတော့ငါဆောက်ကိုဆောက်တယ်ဆိုတာမျိုးလို့ဘယ်တော့မှငါသေးရင်သာသေးရမယ်မပြတ်เสียရဘူးလို့ကိုဆောက်တည်ရမှာပေါ့တော့အဲ့လိုမျိုးလို့ဖြစ်ရင်တော့ခုနကပြောခဲ့တဲ့အဘိညာဉ်တွေပေါက်လိမ့်မယ်ဒီတိလာတိလာတော့ဆောက်တည်တယ်အဘိညာဉ်မပေါက်ဘူးဆိုရင်အဲ့ဒီတိလာဟာကိုဆောက်တည်တယ်တိလာမဟုတ်ပဲသူများခိုင်းတာကိုလောက်ရတယ်တိလာမဟုတ်လို့ပဲအဲဘုန်းတို့ဒီမင်းကမှနေနေရဲ့အသက်80လောက်ရှိငါးနှစ်ကလေးကတိလာရှင်လောက်ခဲ့တယ်ဆိုတော့အသက်80လောက်ရှိနေတဲ့အဖွားကြီးတယောက်ဒီလားရှိတယောက်ဟုတ်လို့ပဲဒါအပ္ပံလေးစားပါတယ်ပတိရဲ့သူကစိတ်နေတယ်ဘုရားပြောတယ်ခင်ဗျာပတိစိတ်နေတာဒီလားပြက်လိမ့်ပဲလို့ပြောဟင်းဘုရားကလည်းပြောပြန်ပြောတယ်ဒီလိုကပတိစိတ်တာကိုကဒီလားမြဲအောင်လို့စိတ်တာတယ်ခင်ဗျာဒီလားပြက်ပါဆိုတော့တွက်ပြတယ်ဘုရားတွက်ပြတော့ဟုတ်ပါတယ်ခင်ဗျာဆိုပြီးတော့ရှ िख ိုးရတယ်တော့တကယ်ကြတော့အဲဆိုလိုတာတော့မတိဘူးအသက်80အထိဒီလခံယူလို့ဝင်ရှိတယ်။အာမန္တေတိတရဏိနာသဟနဲ့ဘောနော်တခါလေတာဖျက်ရှိခိုးရင်းနဲ့ဒီလခံရတာပေါ့။ရှက်စရာကောင်းလိုက်တာဒီလခဏခဏခံယူနေရတယ်ဆိုတော့ခဏခဏပြက်နေလို့ခဏခဏခံယူနေရတာပေါ့ဒါ။ထပ်ထပ်ပြီးတော့ဘယ်ခံယူနေဖို့လိုရလဲပေါ့။အဲဒီလကိုကိုသောက်တည်တာဖြစ်ဘူး။ဘာလို့ရသောက်တည်ခိုင်းလို့သောက်တည်နေရတာ။ကိုကဒီလကို့အတွက်အမတို့ဖြားလို့ရှိရင်ဆေးတောက်တယ်ဆေးတောက်တာကိုယ်ကတောက်တာဘာလို့လဲဆိုဟောက်ဖြားတာကိုပျောက်ပါဘူးဆိုတော့အဲလိုမျိုးလို့ပေါ့နော်ခုလည်းပဲဒီလားဟာငါဆိုတဲ့လူဟာလုံးဝလူပီသားတဲ့လူယောသားယိုးယိုးလူတယောက်ပီပီသားတဲ့လူတယောက်ဖြစ်အောင်လို့ဒါဒီလားဆောက်ကြည့်တာလို့ဆိုတာမျိုးအဲ့ဒီဒီလားဆိုတာပြတ်သွားရင်ယိုးလူဖြစ်ပြတ်သွားတယ်အဲအကြောင်းကတော့ဒီလားဆောက်ကြည့်တာဆိုတော့အဲ့လိုမျိုးလို့ဖြစ်ရပါတကယ်တော့လူတွေအဲ့လိုမဖြစ်ဘူးမဖြစ်တာလဲအဲ့လိုမဖြစ်တဲ့အတွက်လည်းပဲလူတွေလည်းပဲတယောက်နဲ့တယောက်လည်းပဲကြောက်နေရတာပဲလူကရောင်မြိုတဲ့လူတွေအများကြီးရှိတယ်လူတွေအများကြီးရှိရင်အားကိုးကြရလို့လူထင်ရပြီတော့မလိလူတွေကြောက်နေရတာပဲတခါလေနှုတ်တော့မဆက်ဘူးကိုနဲ့တည်တဲ့လူကလည်းဘယ်နှယောက်မှမရှိဘူးလို့ပြောကြတော့နော်တကယ်ပဲကိုနဲ့တည့်ရလူကနှယောက်မှမရှိတာလဲကိုကမိမဖွဲ့ဘူးမိဖွဲ့ရင်လည်းပဲသူတို့ကလည်းကို့ဖဲ့စားသွားမှာပေါ့လားသူတို့ကနိုင်တယ်ဆိုရင်လည်းကို့ဖဲ့စားသွားမှာပဲကို့ကနိုင်ရင်လည်းသူတို့ကိုဖဲ့စားတာပဲလို့ဘယ်လိုပြောကြဆိုတော့အဲ့တော့လူတွေကြောက်စရာလူတွေပေါ့ဒီလားမရှိတဲ့လူတွေဘယ်လိုပြောမှာပေါ့နော်ကို့ကကိုစောက်တည်ရတဲ့ဒီလားမရှိဘူးဘာသာရေးအစောက်တည်ခိုင်းမှာတော့ခဏတော့လုံနိုင်သမျှအထိတော့လုံအောင်တော့နေကြတာပေါ့နော်အဲဘာလဲခိုင်းလို့လုပ်နေရအချိန်မီွေးချိုးဝရံလဲအတင့်ရှိဘာလို့လဲဆိုတော့ကိုဆောက်တည်တာမဟုတ်ပဲကိုကိုရဲ့အနှစ်သာရဖြစ်တဲ့ကိုဆောက်တည်နေတာမဟုတ်တဲ့အတွက်လို့ဒီလိုပြောရမှာပေါ့နော်အဲ့တော့တကယ်ပဲတိလဆိုတာဟိုဖြစ်ဟိုဆိုလိုတာတော့ရှင်းဘဝနောက်ဘဝကလေးမရှိရှင်းဘဝနောက်ဘဝကိုမခံယူရဘူးလို့ပြောတာတိလပြတ်မစိုးလို့ပြောတာရှင်းဘဝနောက်ဘဝနဲ့ဒီလားဆောက်တည်ရင်အဲ့ဒီဒီလားကိုဆောက်တည်ရမှာမဟုတ်ပဲရှင်းဘဝနောက်ဘဝဆိုတဲ့ငုတ်ကိုကိုဒီလားဆိုတဲ့လှေလေးချီဖို့ရကိုဒီလားတကယ်လို့ပါချီထားတာမရှိလို့ရှိရင်မျောသွားမှာပေါ့အဲ့တော့ရှင်းဘဝနောက်ဘဝကိုငုတ်ကိုသူချီထားတာရှင်းဘဝနောက်ဘဝငုတ်ကလည်းပဲမြင်လဲမြင်ရတာလည်းမဟုတ်တာဆိုတော့အဲရှင်းဘဝနောက်ဘဝနဲ့ချီထားတဲ့ဒီလားလည်းပဲမျောတာပေါ့မျောခြင်းကမျောတာပေါ့တကယ်တော့တိလရှေးဘဝနောက်ဘဝငုံနေချီလို့မြဲကိုမြဲဘူးတကယ်ကိုအခုငါရဲ့အနှစ်သာရဒါပဲဟာအဲ့လိုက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 ိုငါမှတိလကျိုးသွားရင်လက်ကျိုးသွားတယ်လည်းအတူတူပဲခါကျိုးသွားတယ်လည်းအတူတူပဲပေါ့ပြောစင်တော့ခါကျိုးသွားရင်ဘာမှမလုပ်နိုင်ဘူးလက်ကျိုးသွားဘာမှလုပ်လို့မရဘူးဆိုတော့တီလာကျိုးသွားရင်ငါလူဖြစ်နေမမမရရလို့မရတော့ဘူးပေါ့အဲ့လိုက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 ိုမြင်ပြီးမှပေါ့ဆိုလူဆိုတာတယောက်နဲ့တယောက်
လူကဲခတ်တယ်ဆိုတာလူကဲခတ်တာမှမဟုတ်ပဲအမှုကဲခတ်တာလို့ဆိုတော့တိလာအမှုပဲမဟုတ်လားဒီအမှုကခိုင်းနေမာနေမှာဒီအမှုကပြည့်ချင်းလဲပြည့်တယ်ရှိချင်းလဲရှိတယ်အဲ့လိုစိတ်မချရတာဆိုတော့ဒီလူပဲစိတ်ချရပါမလဲပေါ့နော်အဲ့လိုမျိုးဖြစ်တာအဲ့တော့လူတွေလောကမှာလဲဘယ်သူမှလဲစိတ်ချရတာလို့မရှိဘူးလို့ပြောရမလို့ရှိပါတယ်ကွာအဲ့လိုရဆိုတော့ဒီရှင်းဘဝနောက်ဘဝလေးမရှိုံနဲ့အဲတီလာများတကယ်လို့ရှင်းဘဝနောက်ဘဝကတီလာစောင့်တည်မှုပားနေတာကြီးဖြစ်လို့မလို့အပယ်ခိုင်းတာတီလာစောင့်တည်မှုမှန်အောင်လို့အဲရှင်းဘဝနောက်ဘဝနဲ့တီလာကိုခြီးပထားအောင်လို့ရှင်းဘဝနောက်ဘဝနဲ့တီလာကိုခြီးထားတော့ရှင်းဘဝနောက်ဘဝမှာမမြင်ရတဲ့အရာဆိုတော့လေတီလာကလည်းပဲပြောချင်တာပြောတာဟောအဲ့လိုမျိုးလို့မဖြစ်အောင်လို့အဲ့ဒီငုံနဲ့မချီပြီးအောင်လို့ဒါရှင်းဘွားနောက်ဘွားဆိုတာဟောဖျားနေပြီလို့ तू မပြောဘူး तू မပြောဘူးနဲ့ပြောခဲ့တာဖြစ်တယ်အဲ့မနေ့တော့အဲ့ဒီကလေးလေးကပြောတော့ဟာဟုတ်တာပဲကွာလို့မင်းတို့လည်းပဲလို့ရှင်းဘွားနောက်ဘွားသူတို့ရှင်းဘွားနောက်ဘွားတော့ဖြုတ်ပြတယ်တဲ့ဖြုတ်ပြတော့အရင်တော့ရှင်းဘွားနောက်ဘွားကိုအခိုင်အမာကြီးလို့လှုပ်ထားရတယ်ဖြုတ်ပြလို့ပြုတ်သွားတဲ့အခါကျတော့ဟုတ်ပြီဟာလို့သူကဖြစ်တာဒါပေမဲ့လည်းကိုယ်လည်းဒေါသဖြစ်စရာရှိလေဖြစ်တာပဲလောဘဖြစ်စရာရှိလေဖြစ်တာပဲတဲ့ဆဲစရာရှိလေဆဲပေါ့ရိုက်စရာရှိလေရိုက်ပေါ့ဗျာအဲ့လိုဖြစ်တယ်တဲ့အဲ့တော့စိတ်လည်းမချမ်းသာပါဘူးတဲ့ကားလည်းပဲတရားရတယ်လို့ထင်တာဘာရတာလို့လဲကိုယ်ကိုယ်လည်းမေးတယ်တဲ့သူကအဲ့တော့ဖြစ်ဘူးကလူတော့လူသေးတယ်ခေါင်းကြီးစီတော့ငါတွားကိုတွေ့ဦးမှဖြစ်မှာအေးသေးကိုတွားတွေ့ဦးမှဖြစ်မှာလေဆိုပြီးတော့အဲ့တော့သူလာတာတဲ့နှစ်ညအိတ်သွားတယ်ဒီလိုပါဟာခေါင်းကြီးတွေ့ဦးမဟုတ်ဘူးခေါင်းကြီးမဟုတ်ဘူးလားဟုတ်ကလားကလေးတောင်ဟုတ်ရင်ဟုတ်ပါမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူလာပါလားဟုတ်တယ်တွေ့ဦးလားဦးကြောင့်တွေ့ဘူးဦးဇဝနာပြောတာတော့ကြားဘူးလေဦးဇဝနာနဲ့ပတ်သက်သူနာမည်လေးကဖိုးဆယ်ဆိုလားပဲသူရွာခေါ်တာပေါ့နော်ကလာမြင်တယ်သူကဟိုရဲတကယ်တော့လူတော်လေးပြဘာလို့လို့လူတော်လေးဆိုပြောရတာတော့လို့ဆိုလို့ရှိရင်သူ၁၀ရက်မဲ့အောင်တာ၁၀ရက်ကိုစာပြနေရတာကဲကျူရှင်ပြနေတာတော့ကျူရှင်ပြနေတာရှစ်တန်းနေပါလေဆိုရအကုန်အောင်တာလေဗျာသူပြတယ်သူကြောင်းရတယ်ဗျာလူလေးအစိတ်30လောက်ရှိရတယ်သူပါတယ်ဟာမင်းဘယ်လိုပြရတော့ဆိုရင်အာဒီတော့ဘယ်တင်တော့ဘေးတက်ခင်မှာတော့ကိုယ်ဟာကိုလေးလာတော့လာတယ်အခုကြတော့ဒီယူရတော့မတတ်ဘူးတဲ့နော်သူများပြရမယ်လို့ဆိုတော့ကိုယ်ကကိုကိုယ်စိတ်နဲ့ကိုလေးလာတဲ့အခါကျမှဘယ်အနေနဲ့ဘယ်လိုချိန်ဆက်တာပါညာအကုန်သိသွားပြီးတော့ပြတတ်သွားတော့တာရတယ်လို့ပြောတယ်အဲအဲ့လိုပြောတယ်ကတာဆိုလိုတာကတော့ပြင်လူကလူတော်လေးပေါ့လို့ပြောရမှာပေါ့နော်ကိုကသူများကိုပြတတ်တယ်လို့ဆိုတော့နားလည်အောင်ပြတတ်တယ်ဆိုတာလွယ်လာမှတ်လို့ရတာအဲသူပြတတ်တယ်လို့ပြောတယ်ကတူပါပြန်အစတော့ဆိုလို့ရှိရင်တော့သူ့လည်းဘွယ်လည်းမရတဲ့လူရှင်သမားဆိုတော့လူအမှန်ထင်မကြည့်ဘူးလေ။ဘယ်ပတ်သက်မရှိတဲ့လူတွေလာတက်တာလို့သူပြောကြတယ်ကဲ။တကယ်လည်းဟုတ်တယ်ကဲပတ်သက်မရှိတဲ့လူတွေပဲလာတက်ကြတာလေ။နောက်ကျတော့အဲ့လိုပြောရင်ပြောရင်တော့အာပတ်သက်မရှိတဲ့လူတွေလာတက်တာလို့ပြောရင်ပြောရင်ကနေမှနောက်တော့လည်းအောက်သွားတာတွေတွေ့တဲ့အခါကျတော့ပတ်သက်ရှိတဲ့လူတွေလာထားကြရတော့တာဖြစ်လာတာလေဒါအဲ့လိုပြောရတာ။ကဲဆိုလိုတာကတော့ပြင်လူလေးကကိုယ်ပိုင်စိတ်ကလေးရှိရသူလေးလို့သူပြောအောင်ပါတော့ခုနကလိုပဲရှင်းဝါနောက်ဘဝပြုတ်သွားတယ်အဲရှင်းဝါနောက်ဘဝပြုတ်သွားပြီမှလို့လည်းပဲတရားကဘယ်လိုလုံးအောင်မှတော့လို့ဆက်သူမသိဘူးပေါ့နော်ရှင်းဝါနောက်ဘဝပြုတ်တာဟုတ်ပဲသူတရားနေတယ်လို့စိတ်ထဲမှာထင်တယ်ပေါ့နော်ပြုတ်သွားတာကတော့မပြုတ်တာနဲ့ကတော့မတူဘူးလို့ဆိုဟုတ်တော့ဟုတ်တာပေါ့မပြုတ်တော့ကတော့လည်းကြောက်စရာတွေလို့မမောစရာတွေလို့ဆိုတာကဒုံကြီးဖြစ်မှာပေါ့လားပြုတ်သွားတဲ့အခါကျတော့အဲ့ဒီအကြောက်မတ်တော့မရှိတော့ဘူးပေါ့ဒီအကြောက်မတ်နဲ့ခြီးပြီးတော့အကျင့်သိက္ခာကျင့်တာတွေပါလေတော့ဒါမရှိဘူးပေါ့နော်အခုလွတ်လပ်သွားပြီပေါ့လွတ်လပ်သွားရင်ပဲအကျင့်သိက္ခာဆိုတာလဲဘယ်လိုစောင့်တည်ရမလဲဆိုတာတော့မသိဘူးလို့ဖြစ်တယ်အဲ့တော့ကျွန်တော်လည်းပြောပြရတယ်မဟုတ်ဘူးကွာလို့ပြင်ဟာတကယ်တော့အမြင်ကိုဟိုဒါသနာတရားကိုမင်းကတီလာတရားတရားလို့ထင်တာတကယ်တော့အဲ့ဒီဒသနာကအကျင့်ကျင့်မှုရံအတွက်ဒသနာအမြင်ရပဲဖြစ်တယ်လို့အဲ့ဒီအမြင်တော့ရှိပြီဆိုပေမဲ့လည်းအဲ့ဒီအမြင်ကိုလွတ်ပြီးကြလားကိုကအကျင့်ကိုကို့အဟာနဲ့ကိုမှမကျင့်ပါမကျင့်ပါဘူးလို့ဆိုတော့
ူအဲ့လိုမျိုးဆိုတော့တော်တော်ကိုသဘောပေါက်သွားတယ်လို့သူပြောပါတယ်လားအဲ့တော့တကယ်တော့ကျင့်ကြပါပဲလို့သူပြောရမှာပေါ့နော်ငါးပါးတီလာပဲဖြစ်ဖြစ်အဲဘုရားတော့ငါးပါးတီလာဝယ်အဓိကပြောရတာပေါ့နော်ငါးပါးတီလာဆိုတာဂရုဓမ္မလို့ဆိုရယ်လေးတဲ့တရားတီလာပဲလို့အဲ့ဒီငါးပါးတီလာဟာကျင့်စရာအဆုံးလားလို့မေးရင်ကျင့်စရာရဲ့အစပဲဖြစ်သေးတယ်လို့ပြောရမှာတကယ်ကတော့ငါးပါးတီလာချိုးဖောက်စရာတွေတွန်းလှန်ရတာလောက်မကဘူးတွန်းလှန်နာဝတိလာကိုတပ်ပြစ်တာကအဲသောတာပန်ရဲ့မဂ်ခင်ကပဲတပ်ပြစ်တာဖြစ်တယ်။အဲသောတာပန်ရဲ့မဂ်ခင်ကနာဝတိလာတွေဖြင့်လုံးနေပြီမချိုးဖောက်တော့ဘူးဆိုရင်အဲဘာဖြစ်လို့ဆိုတော့မကြားဘူးတဲ့ကာမကုသိုလ်တွေမဖြစ်အောင်ဝေရမဏိတိလာလုပ်အောင်။ကဲဒါဆိုရင်တော့ဒီတိလာဆိုမကြားဘူးတဲ့တိလာဖြစ်ပြီလို့ပြောရမှာပေါ့နော်။ဘာဖြစ်လို့လို့ဆိုရင်တော့ကာမကုသိုလ်တွေကိုတအားအပွားခိုင်းကြတာမဟုတ်လားဗာလေးရကာမကုသိုလ်တွေကိုလှုပ်ရှားလှုပ်ကြအဲ့ကာမကုသိုလ်တွေဟာပွားရမဲ့ကုသိုလ်တရားလားလို့မေးရင်ဟောပရိယသမားတွေတိုင်ပြောမှာပဲဒါဟာပွားရမဲ့ဟာမဟုတ်ဘူးကုသိုလ်ဆိုတာပယ်ရမဲ့ဟာဟောဒုက္ခံတေဘူးမကံဝဋ်တံဆိုပြီးတော့ဘုံသုံးပါးတရားတွေပဲဖြစ်နေတယ်ကာမကုသိုလ်တရားပယ်ရမှာအကမကုသိုလ်တရားဘယ်လိုအပြစ်ရှိလို့ပယ်မှာတော့လို့ဆိုအပြစ်တောင်မသိဘူးဖြစ်မှာကာမကုသိုလ်တရားသာပယ်ရမှာလားဆိုကာမကုသိုလ်တရားသက္ကရာကံလောက်ကနေပယ်ရအောင်အဲသက္ကရာကံလောက်ကနေပယ်လိုက်လို့ရှိရင်တော့သူအနာဂံဖြစ်သွားမှာပေါ့နော်အဲသူဘာဖြစ်မှာလဲယူပကုသိုလ်တရားလည်းပယ်ရမှာဥပမာထွက်လေဝင်လေရှုတယ်တို့ဘာလို့လို့ထွက်လေဝင်လေရှုတယ်တို့ဟာလည်းပဲตุละเวรามณียะแมวิริติหลุดออกมาดีล่ะเว้ยวิริติหลุดเด้ลุสร้าวิริมิตัปปะลุสร้าช่องจินเน่ช่องจินเน่สร้าช่องจินเสียอาภิญนาสาโหมีอ่ะมาวะช่องจินเสียอาภิญนาสาโหบาลีลุสร้าวิริมิตัปปะลุขอบ่ล่ะแกถั่วลิวินลิชุดาช่องจินย่แมปิสีลุสร้าထလေဝင်လေရှိတာဘယ်လိုအပြစ်ရှိလို့လဲ။ရှောင်းကျင်စရာဝိရမီတပ်ပါဘူး။ကိုကပြောရတော့မြင်ရတော့။ရှောင်းကျင်စရာကိုမြင်လို့ရှောင်းကျင်စရာကြီးပါလားလို့ကြည်ရင်ကြည်ရင်နေမှာဟာဒါရှောင်းကျင်စရာကြီးပဲလို့သိသွားပြီလို့ထင်တော့သူကရှောင်းကျင်သွားပြီပေါ့။အဲကာမကုသိုလ်ကိုရှောင်းကျင်စရာဘယ်လိုမြင်ရမတော်ဘူး။ဟောဒါကြည့်ရပါ။ယူပကုသိုလ်ကိုရှောင်းကျင်စရာဘယ်လိုမြင်ရမတော်ဘူး။အိပါကုသိုလ်လေးရှောင်ကျင်စရာပဲသူလည်းတေဘူးမကဘုဒ္ဓဘာတွေကပယ်ရမယ်တရားပဲအိပါကုသိုလ်ရှောင်ကျင်စရာကြီးကရှောင်ကျင်စရာသူကဘယ်လိုဖြစ်လို့လဲအိပါကုသိုလ်ကဟောဖြစ်ပြမြင်တာဘယ်လိုရှောင်ကျင်စရာဖြစ်လို့လဲတစ္ဆက်မှမသိကြဘူးဟောဒီတာကတော့ရှောင်ကျင်စရာဆိုလို့ရှိရင်အကုသိုလ်တွေလောက်ပဲထင်ရတာတရားရတယ်တရားရတယ်ဆိုတာငါးပါးတိလလုံသွားတာလောက်လဲဘယ်လိုပြောချင်ကြတာအဲ့တကယ်တော့ဟုတ်ဘူး။နာဘတိလပဲရှောင်ကြရမှာမဟုတ်ဘူး။ကာမကုသိုလ်လေးရှောင်ကြရမှာ။ယူပကုသိုလ်လေးရှောင်ကြရမှာ။အာယူပကုသိုလ်လေးရှောင်ကြရမှာ။ဘုံသုံးပါးကကံတရားတွေကို။ဘုံသုံးပါးကကံတရားတွေကဝတ္တရားတွေပဲ။ဝတ္တရားတွေဆိုတာလဲပတ်နေမှာပဲ။အခုအမြင်ထဲကိုရောက်လိုက်၊အခုအနေထဲကိုရောက်လိုက်။ရေထဲကဝဲထဲကိုရောက်သလိုပဲ။ဝဲလေဘယ်သူမှတော့တွေ့ဘူးမှာမဟုတ်ပါဘူးထွားတယ်။ကိုင်းလာတွေ့ဘူးလားဝဲတွေ့ဘူးနော်ဟောဒီမြေချောင်းသွားဘူးတဲ့လူပါမြေချောင်းသွားတွေ့တော့တွေ့မယ်ဒီလိုတိတိလေးနဲ့ဟိုတီမောင်လိုပဲဟုတ်လားရှင်သာတိတိလေးနဲ့အဲဟောဝဲဆိုတာဘယ်လိုကြီးလဲနေလားလဲနေလားအဲ့လားငါငါငါဝဲဟိုဟိုကြီးလို့ပြောတာရှင်သာဟိုရီဝဲရီဝဲဩနော်ပဲရီဝဲဟိုငါလည်းပဲမမြင်ဘူးအောင်ပြောတယ်ပါတိလားဟိုအညာနေပြီးတော့ဗမောကနေပြီးတော့ဝါးတွေပါဖောင်နေတဲ့ခုတ်လာကြရောမျောလာတော့ပေါ့ဝါးဖောင်ကြီးတွေဆိုကြီးတွေပေါ့ကွာသူကလည်းထင်းဖောင်ကြီးတွေပေါ့ကွာခင်းနေခုတ်ညာနေမျောလာအဲကြောက်မျောမင်းတို့ဘုံဟိုတွေပါငိုကုတ်သွားတဲ့လာမှာကြောက်မျောလို့ရှိရလေကွာငါကတော့ရွှေဘွားနေသွားရင်
จอมย้อนนี่ตั้วล่ะโอ้กาลัมมาดิเลบันลานี่ตั้วเลยไม่ปอกเตื้อเลยไม่ปอกเตื้อชวยบัวนี่ตั้วล่ะเป็นโมโกตั้วจริงแต่ชวยบัวนี่ตั้วแล้วจอมย้อนตั้วแล้วแล้วจอมย้อนเนี่ยชวยโหเนี่ยโหมอตอตองซีบู้ดิไอ้หลัวโมโกก็นี่เปลี่ยนล่ะแล้วเลบันลานี่มันเล่ไม่เปลี่ยนแม้เนี่ยจอมย้อนชินเลยจอมย้อนชินไปแล้วชวยบัวตั้วลงหมดแล้วถ้าชวยบัวขยายเนี่ยแหละกว่าจอมย้อนอ่ะแหละแล้วมินุเนี่ยโมกุก็เลยชวยบูขยายเนี่ยแหละกว่าอ่ะยินว่าป่ะเนาะเออပြောขึ้นน่ะတော့အဲ့ဒါမဟုတ်ပါဘူးจောင်မျောနေပြီးတော့จောင်မျောမှာဝဲရှိတယ်จောင်မျောနားအောင်နားမှာမြည်ကျင်းရှိတယ်จောင်မျောမြည်ကျင်းတတိယမြည်ကျင်းလို့ခေါ်တယ်မှတ်တယ်ဟုတ်ပါเนาะဟိုသင်္ခန်းကဒုတိယမြည်ကျင်းလို့ခေါ်တယ်သင်္ခန်းရဲ့အထက်မှာဗမောရဲ့အထက်နားမှာတော့ပထမမြည်ကျင်းလို့ခေါ်တော့အရာဝတီပေါ့เนาะအရာဝတီပထမမြည်ကျင်းကအဲမမ်မလီတို့ဟာတို့ဟာပထမမြည်ကျင်းအစင်းခန်းကဒုတိယမြေကျင်းကြောင်မြောင်းကတတိယမြေကျင်းအဲ့တတိယမြေကျင်းမှာဝဲရှိတခါရဲ့ဖောင်ကြီးများလဲနေတော့ဝဲတဲ့ရောက်သွားပြီဆိုရင်အဲ့ဒီဖောင်ကြီးကမထွက်တော့အောက်မစုံတော့ဘူးလဲနေလဲတာလဲအပြေးတော့လဲပါမတော့ပေါ့ပါဟေးအောက်မသွားပဲနဲ့ထက်ပြန်သွားတယ်ဒီကနေပြီးတော့ပြောလိုက်တာဝဲရောက်သွားပြီဆိုရင်အောက်သွားမှာအောက်သွားပဲနဲ့ဒီဘက်သွားဟောထက်ပြန်ရောက်တခါလို့လဲအတခါထက်ပြန်ရောက်ဒါလဲနေပါဘူးအဲ့တော့မင်းဖောင်သမားတွေဆိုဘယ်လိုပြောတော့မှလဲဒါမင်းဝဲအကြောင်းသိစေချင်လို့ပြောတာတော့ခင်ဗျားတို့လည်းဝဲပြေဦးမှာမဟုတ်ဘူးเนาะကိုမျိုးကြီးထုတ်တော့လဲเนาะအဲ့ဒီဝဲကိုရောက်နေပြီဆိုရင်လူတွေကထစ်တက်ခုတ်နေကြတယ်ဆိုတော့အဲ့ဒါလည်းမိနာတော်တွေဟုတ်ပါထစ်တက်ခုတ်နေကြထစ်နေလေတော်တော်ရနေပေါ့ဝဲကလည်းပဲတပြေးတပြေးနဲ့ဝဲကကျင်းရအကျေရနေပြီကျင့်ကျင့်သွားတာလေကွာဒီလိုလဲတာအစတော့အကျေကြီးလဲနေတာပေါ့ကွာအကျေကြီးလဲနေရနေလို့ခါတယ်ဖြူဖြူကျင့်ကျင့်သွားတာကွာကျင့်ကျင့်သွားခလေကောင်ရောက်ပြီဆိုတီးတီးတော်တော်လှေလေးဆိုရင်တော့စုတ်တော့မှာအောင်ထဲအခုကဖောင်ကြီးဆိုစုတ်တော့သွားနိုင်ပေါ့ကွာစုတ်မသွားနိုင်တော့ကျင်းရနေပြီကပြန်ပြီးတော့ကမှုတ်ဝဲဆိုပြီးတော့ခပြန်လဲကျဲကျဲလာပြန်တော့ဆိုလဲလဲတပတ်နဲ့တပတ်နဲ့ကျဲကျဲไอ้เจเจลาได้คามามาตรัวคีโมไอ้พ่อบ่หลีลิเนี่ยตက်บ่วะตက်ပြီးတော့တခါတယ်ခတ်ကြတာဆိုပဲအကျေဆုံးခါတယ်အဖြစ်တော့ကိုဝဲရနေပုတ်တဲ့အချိန်မှာမဝဲပြင်းမရောက်အတိခါရုံကံပြီးတော့ခတ်ကြတာအဲ့ဒီခါကျမဝဲပြင်းမထွက်သွားရင်အောက်ပြန်ဆုံးတုံလို့ရပါတယ်ဗျာဆိုတော့ဝဲဆိုတာအเจ้าဆရာတော်နဲ့အကြောင်းပြောပါရနော်ဒါဘာရင်လို့လဲဝဲသိမမြင်ဘူးလို့ဆိုတော့ငါလည်းမမြင်ဘူးအောင်ဒါအဲ့ဒါပေမဲ့အဲ့ဒီဝဲလိုပဲခုလာလည်းပဲအိုက်ဘာကုတူပွားထားအမြင့်ဆုံးပေါ့မဲအိုက်ဘာကုတူကနေပြီးတော့လည်းပဲအကုတူစီကိုရောက်တာပဲလို့ပြောတာအကုတူရောက်ရင်ကနေပြီးတော့လည်းပဲနောက်တော့ကာမကုတူတို့ယူဘကုတူတို့ရောက်တာပဲသူလည်းဒီ30တော့ကလဲနေပါဒီလူပေါ့ကွာဒီလူဖြစ်ကလည်းပဲလူကောင်းဖြစ်လိုက်လူဆိုးဖြစ်လိုက်အမှုမျိုးတခါလဲလဲပြောင်းနေဖြစ်နေတာပဲလို့သူပြောတယ်ကွာဝဲပဲပေါ့နော်ဒါအောင်လို့အဲ့ဒီကံရပေးရမယ့်ကံကြီးအကုသိုလ်ကံတစ်ခုတည်းပဲပေးရမယ့်ကံမဟုတ်ဘူးဒါမှဒီလားလို့ဆိုတော့အကုသိုလ်ကံကလေးလောက်ပေးတာမဟုတ်လားအကုသိုလ်ကံဆိုတော့တတဖြတ်တာလဲအကုသိုလ်ကံခိုးတာဆိုတာလဲအကုသိုလ်ကံမဟုတ်လားအဲ့လိုအကုသိုလ်မကောင်းဘူးလို့လူတိုင်းသိနေတဲ့အရာလောက်ပဲပယ်တာမျိုးဟာပယ်စရာလို့ထင်နေကြတာလူတွေကကောင်းတယ်လို့ပြောနေကြရတဲ့အလှကြီးကြီးပေးပြီးနေနေကြရတာကြီးကအဲ့ဒါကြီးတွေလည်းပယ်ရမှာကြီးအဲ့ဒါကြီးတွေပယ်ရမှာဆိုတော့ဒါကြီးတွေကလူတိုင်းကောင်းတယ်လို့ထင်နေတာဆိုတော့ကဲမကောင်းဘူးလို့ကဘယ်လိုလုပ်ထင်အောင်လဲမကောင်းထင်အောင်အတော်ထင်ရွာအတော်ထင်ရွာမယ်ဆိုတာတကယ်ကတော့မကောင်းတာတော့အမှန်ပဲကွာဘာလို့ဆိုတော့မဲလူတွေကိုမွဲဝဲကုန်နေတာကွာလူအပြည့်ဘာမှပြည့်စည်ပြည့်စရာရှိတာမဟုတ်ဘူးအိမ်တော်လေးကြလို့10နှစ်လောက်15နှစ်လောက်ရှိတော့ตาလေးကမွေးလာตาလေးကမွေးလာရွယ်လေးရောက်လာ58နှစ်9နှစ်10နှစ်ဖြစ်လာပြီတော့မနေရှင်ပြုတ်ออกมาဆိုတော့အဲ့ဒါတို့ရှိတဲ့ပြည့်စည်လေးတို့လုံးလုံးလင်မယားနှစ်ယောက်လုံးကင်ထားလို့ရထားတဲ့ဟာလေးဒါလေးတခါတည်းအရင်ပြုတ်ပြီးတော့ပြုတ်ပြီးတာနောက်ကျွေးတွေပါလေးတင်တော်တော်နဲ့တို့ပြန်ပြီးလူရစ်တော့ကွာနောက်လုံးလုံးလဲဟုတ်ဒီဘက်ကြီးမရတော့ဘူးခေါ်လာအဲ့လိုနဲ့တို့တော်ပါပြီမှာဘုဒ္ဓဘာသာကြီးမွေးကြတာပါလားအဲ့တော့
ပြောမစင်တော့ကာမကုတုမှာလည်းအပြစ်တွေရှိတယ်လို့ဒီတယ်လည်းအပြစ်တွေရှိပါတယ်ငါပြောတာလည်းဆွန်ဖြားလေးတော့ပါယူဘကုတုကလည်းအပြစ်ရှိတာပဲအာယူဘကုတုကလည်းအပြစ်ရှိတာပဲကဲမင်းတို့အဖေတို့ဟိုကိုယ်ကတရားတွေတို့ဟုတ်လားနောက်ဘုဂုတ်တရားတွေတို့လှုပ်လိုက်ကြတာဘာဖြစ်တဲ့တုံးကွာတော့ဘာဖြစ်တဲ့တုံးဆိုတာမင်းတကယ်လို့ဆယ်မဲ့လို့မရှိရဲ့ငုံစီငုံစီနဲ့ဒီထဲပဲမြုပ်နေမှာတော့ပြောမယ်ဆိုရင်ဒီထဲမြုပ်ဘာဘကိုဟုံးမှာမဟုတ်ဘူးလူကိုစိတ်ပြက်လက်ပြက်ပုံတရာကြီးနဲ့တခါသူ့အိမ်သွားကြည့်လိုက်ရင်တောင်မှဥမာအခုဆိုရင်အမေနဲ့အဖေတွေပဲရှိပါလားမသိဘူးအိမ်မှာတော့အိမ်သွားကြည့်ရင်တောင်မှအဲ့ဒီလိုမျိုးစိတ်သက်ရှိရလူကဘာဘကိုတိတ်မပြုတ်မပြန်နေပြီလို့ဆိုလို့ရှိရင်အိမ်ကြီးကမယ်ဖေဖေဖြစ်ပါဗျာဟုတ်တော့ကျဲတိကျဲတော့ဖြစ်ပါအော်ဟိုပစ္စည်းကဟိုနေရာရောက်ဒီပစ္စည်းကဒီနေရာရောက်ဖြစ်ပါဗျာအဆူလူရာတော့ဒါကယူပါကုတုအိပါကုတုတွေရဲ့ဒသနာထွက်လာတာအရာဖြစ်လာတဲ့ဖြစ်ရတယ်လို့သူပြောမှာပေါ့နော်အဲ့လိုဆိုတော့လူဘဝမှာဘယ်ဟာအဖတ်ဆင်ရမယ့်ကိုသူတို့မသိဘူးဖြစ်သွားမှာပေါ့အဲ့လိုဆိုတော့လူဘဝရဲ့အမှန်တရားကနေပြီးတော့လွတ်ထွက်သွားစေနိုင်တဲ့အရာဖြစ်တဲ့အတွက်အဲ့ဒီလမ်းနေရာမဟုတ်တဲ့လမ်းနေဖြစ်တဲ့အတွက်ဒီမဟုတ်တဲ့လမ်းနေကိုလူနှလုံးထားပြီးကလာကျင့်သုံးတာမျိုးကနေပြီးတော့ကျင့်ပြရမှာရှောင်ပြရမှာဝေရမဏိလှုပ်ပြရမှာပေါ့ကွာဝေရမဏိလှုပ်ပြရမှာဖြစ်မှာဝေရမဏိလှုပ်ရကောင်းမှန်းတောင်မသိဘူးဒါတရားအကောင်းဆုံးတရားတွေနဲ့ဒီလိုမှတ်နေရမှာမဟုတ်လားကွာအဲ့တော့ပြောရစင်ကိုရှောင်ရမှာတွေကလူနဲ့မတော်တဲ့ဟာတွေရှောင်ရမှာလူဘဝမှာစိတ်မချမ်းသာစရာဖြစ်စေနိုင်တော့တဲ့ဟာတွေပေါ့ကွာဒါတွေရှောင်းပါအဲအဲ့ဒါကိုမသိဘူးတို့ကနဘာတိလာလောက်ပဲရှောင်းအောင်ပါလို့ထင်နေတယ်ပါလားနဘာတိလာလောက်ကလည်းရှောင်းအောင်ပါအမှန်ပဲရှောင်းအောင်မှန်းတော့မှလည်းကိုယ်ရှောင်းတာမဟုတ်ပဲဘာသာတရားရှောင်းခိုင်းတာလားဆိုတော့ခက်တာပဲကိုကိုယ်တိုင်ရဲ့အပြစ်အနာစာကိုသိပြီးရှောင်းတာမဟုတ်တော့ရှောင်းတာဘယ်တော့မှအားမထွက်လာအားထွက်တယ်ဆိုတာရှောင်းတာမှာကိုကိုယ်တိုင်ရဲ့အသိဝင်လာမှာတကယ်ရှောင်းတာလည်းပဲအားဝင်လာမှာမဟုတ်လားအဲအဲ့ဒီအားမဝင်ချဘူးလို့ပြောကြတယ်အဲ့ဒီအားမဝင်တာဘာဖြစ်လို့လဲလို့ဆိုရင်တော့ရှောင်းတော့ရှောင်းနေတယ်အဲ့ဒီရှောင်းတာတွေကအကြောက်နဲ့လည်းရှောင်းနေတယ်အမက်နဲ့လည်းရှောင်းနေတယ်ရှေးဘဝနောက်ဘဝနဲ့ပေါ့ကွာဒါကြောင့်ရှေးဘဝနောက်ဘဝကိုဖြုတ်ခိုင်းတာအရှေးဘဝနောက်ဘဝဖြုတ်တာရှောင်းတာမဟုတ်ဘူးရှေးဘဝနောက်ဘဝဖြုတ်ခိုင်းတာရှောင်းတာမှမှားနေတဲ့အရှောင်ဖြစ်မလို့ဖြုတ်ခိုင်းတာအဲရှေးဘဝနောက်ဘဝရှောင်းတာနဲ့ပဲအဲတရားတော့လုံနေပြီလို့ထင်သွားတယ်ဆိုတဲ့ကလေးပေါ့တော့ဒါအဲအဲ့တော့မလုံကြနဲ့လို့ဒီလိုပြောရမှာပေါ့နော်ရှေးဘဝနောက်ဘဝလည်းရှောင်းပါအဲရှေးဘဝနောက်ဘဝအရှောင်နေမယ်ပြီးပြီးတော့နေတာမျိုးမဟုတ်ဖက်နဲ့ကိုကျင့်ရတဲ့တရားဟာရှေးဘဝနောက်ဘဝအမြင်နဲ့ကျင့်နေတာမျိုးမဖြစ်ဘဲကိုကိုပိုင်အမြင်နဲ့တကယ်ငါကိုမှဟောတာလို့ကိုလိုအပ်နေလို့မလိုရဖြစ်တယ်လို့ဆိုတာမျိုးပေါ့အဲအဲ့ဒီလိုမျိုးအမြင်နဲ့ဒီကိုကျင့်တဲ့တရားကိုကျင့်ပါပေါ့အဲ့လိုကျင့်လို့ရှင်ကတော့ကိုအတွက်ကျင့်နေတာကိုကိုကျင့်နေတာဖြစ်တဲ့အတွက်တိုးတက်လာလိမ့်မယ်လို့လို့ဆိုတာပေါ့နော်တိုးတက်လာလိမ့်မယ်ဆိုအဲ့ဒီကျင့်တဲ့ဟာနေပြီးတော့အတိတွေဟိုတစ်ပင်ဆိုင်လို့ရှိရင်ဒီတစ်ပင်ကမတည်ဘူးလို့ဆိုလို့ရှိရင်အခက်တွေအတက်တွေထွက်လာတာမဟုတ်လားအခက်တွေအတက်တွေအရွက်တွေထွက်လာပြီးတော့ပွင့်စရာတွေပွင့်သီးစရာတွေသီးပေါ့အခုလည်းပဲတီလာဆိုတဲ့အပင်ကိုကိုယ်စိုက်ပြီးဆိုရင်တရားပင်ပေါ့နော်အဲကိုယ်ကြောက်လို့စိုက်ရတာလည်းမဟုတ်ဘူးမမောလို့စိုက်ရတာလည်းမဟုတ်ဘူးလို့ဆိုလို့ရှိတာတော့အဲ့ဒီစိုက်တဲ့ဟာကရှင်းတမ်းပြီးကြလားအခက်တွေအလက်တွေထွက်လာလိမ့်မယ်အပွင့်တွေအသီးတွေဖြစ်လာလိမ့်မယ်လို့ဘယ်လိုဆိုလိုတာပေါ့နော်ခုနညာနေရလာလိမ့်မယ်ပေါ့ပုပ္ပိတိဝတ္တနုဒတိညာဒိဗ္ဗဆက်ခုညာအာတောခေယညာဟောဒီဒီလဆောက်တည်တာတွေအဲ့ဒါရအောင်အဲ့ဒီအပိညာတရားတွေပေါက်မလာဘူးဆိုရင်အဲ့ဒီဆောက်တည်တဲ့จิตသုံးတဲ့တရားဒါမဟုတ်သေးလို့ဒီလိုပဲပြောပါလေ